အမှတ်ရစရာအသုံးလေးတစ်ခုချာဘူကော့စကီဘာသာပြန်ကျော်သူကျွန်တော်တို့မှာရွှေငါးတွေရှိခဲ့ပြီးသူတို့ဟာသတင်းပေါက်ပုံပကြီးကားကိုဖုံးလွှမ်းထားတဲ့ခန်းစည်းစားတွေနာကစပွဲပေါ်တင်ထားတဲ့ခွက်ထဲမှာပက်လေကူးခတ်လို့ကျွန်တော်အမေအနေသုံးလို့ကျွန်တော်တို့အားလုံးကိုလည်းသိစေခြင်းသူကကျွန်တော်ကိုသိနေလီဟင်နရီရဲ့တဲ့သူမှန်ခဲ့တယ်ကိုတက်နိုင်တဲ့သိနေတာပိုကောင်းပါတယ်ဒါပေမဲ့ကျွန်တော်အဖေကတပတ်မှာအချိန်ပေါင်းသားဆိုတာကျွန်တော်နဲ့အမေကိုဆက်ရိုက်ခဲ့အဲ့ဒီအတော်အတွင်းသူ့6ပေ2လက်မှာကိုခဏတဲ့ဒေါသပေါက်ကွဲလို့ဘာကြောင့်လဲဆိုသူ့ကိုအတွင်းထဲကတိုက်နေတဲ့အရာကိုသူနားလည်နိုင်စွမ်းမရှိခဲ့လို့ကျွန်တော်အမေကျင်နေတဲ့တနာစရာငါးကလေးဟာတပတ်ကို2ကြိမ်3ကြိမ်အရိုက်နှက်ခံလို့ကျွန်တော်ကိုနေဖို့ရင်ဟင်နရီရေသုံးလေဘာကြောင့်မင်းအနေမသုံးပဲနေရတယ်လဲအဲ့ဒီနောက်သူသုံးတယ်မယ်ဘယ်လိုသုံးရမယ်ဆိုတာကိုသိရမယ်အဲ့ဒါဟာသင်ကျွန်တော်နေမှုသတ်မယ်ဝမ်းနေစရာအကောင်းဆုံးအသုံးတနေ့တော့ရွှေငါးတွေတည်သွားကြတယ်ငါးကောင်စလုံးသူတို့ရေထဲမှာဘောလောပေါ်နေတောင်းကတ်လို့နှလုံးတွေအသေးသားနေကျွန်တော်အဖေအိမ်တန်ရောက်လာတော့ငါးတွေကိုကြောင်ကျွေးသေးလိုက်တယ်မိဖို့ကြောင်ကြမ်းကင်းပေါ်မှာပြီးတော့အမေသုံးနေတာကိုကျွန်တော်တို့စောင့်ကြည့်ခဲ့